smartwatch မှာကိုမျက်နှာကြီးကိုဒီလိုလှလှပပကြီးထည့်လို့ရတယ်ဗျာကျွန်တော်တို့ဒီနေ့မိတ်ဆက်ပေးမှာတော့ဒီမြန်မာ PC ကွက်ထဲကိုအခုမှအသစ်ဝင်ရောက်လာတဲ့ Xiaomi ရဲ့ sub brand ဖြစ်တဲ့ Mibro smartwatch တွေထဲမှာဒီ AMOLED display ကိုအသုံးပြုထားပြီးတော့ဈေးသက်သာဆုံးဖြစ်တဲ့ဒီ Mibro Lite လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီ AMOLED display ကိုသုံးထားတဲ့ Mibro Lite လေးကဈေးနှုန်းအနေနဲ့8000ဝန်းကျင်နဲ့ဝယ်ယူနိုင်မှာဖြစ်ပြီးတော့သူ့မှာပါတဲ့ feature တွေကလောလောဆယ်ထွက်သမျှဒီ smartwatch တွေထဲမှာဈေးသက်သာဆုံးနဲ့ရရှိနိုင်ပြီးတော့ဒီအကျဉ်းခံမှုမှာဆိုလဲ IP68 ပါဝင်တာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့အတွက်ရွေးချယ်တဲ့ smartwatch ထဲမှာပါတယ်ပေါ့နော်ပေါ်မှု15မျိုးရမယ်ပြီးရင်ကျွန်တော်တို့ပုံမှန်သုံးတဲ့သူဆို daily မှုအနေနဲ့ဆို 10 day သုံးလို့ရမယ်ဒီ smartwatch လေးရဲ့ standby ထားမယ်ဆိုရင်ရက်40ထားခင်တယ်လို့ပြောရတယ်နောက်ဒီ IP68 waterproof ကတော့တကယ်မိုက်တယ်ပြီးရင်ကျွန်တော်တို့ရဲ့ heart rate monitoring ပါတဲ့အတွက်ဒီသွေးခုန်လုံးကိုတိုင်းလို့ရတယ်ဒါပြင်ကို SpO2 ပါသေးပါတယ်เนาะကျွန်တော်သွေးရင်း oxygen ပမာဏဘယ်လောက်ရှိတော့မှတိုင်းတာနိုင်တယ်ပြီးရင် relax your mind ဟဲ့လားကျွန်တော် breathing training breathing ပြီးတော့ကိုလည်းလုပ်ပြီးတယ် pressure လည်း test လုပ်လို့ရတယ်ပေါ့နော်ဒါတော့ smartwatch တွေမှာပါနေကြအဓိကဒီ smartwatch ကဘာတင်တာလဲဆိုတော့ AMOLED display သုံးပြီး IP68 ကကျွန်တော်တို့ဒီဈေးထဲမှာစိတ်ဝင်စားစရာကောင်းတဲ့ smartwatch တစ်ခုဖြစ်နေတာပြီးရင်ကျွန်တော်ဒီ smartwatch တွေကိုထုတ်တာလဲ Xiaomi ရဲ့ sub brand series တစ်ခုအနေနဲ့ထွက်လာတာပေါ့နော်ဒါ Mi နဲ့ partnership လုပ်ပြီးထွက်လာတာနောက်သူ Mibro Fit software လေးကိုသုံးပြီးတော့ကျွန်တော်တို့ဒီ iPhone မှာရော Android phone မှာရောချိတ်ဆက်ပြီးတော့အသုံးပြုနိုင်ပါတယ်เนาะပြီးရင်တော့ကျွန်တော်တို့ဒီ other feature တွေအနေနဲ့တော့ပုံမှန်ပါ weather forecast တို့เนาะ playing music alarm နောက်ဓာတ်ပုံရိုက်လို့ရတဲ့ feature တွေနောက်ဒီကိုထိုင်နေလား alert ပေးတဲ့ feature တွေအားလုံးပေါ့เนาะပါနေကြ feature တွေအားလုံးပါပါတယ်ကိုယ်တိုင်ဝင်ပြီးတော့မှွေပြီးတော့ဖတ်ချင်တဲ့ဟိဆိုလည်းဖတ်လို့ရပါတယ်နောက်သူ့ရဲ့ spec အသေးစိတ်ပေါ့เนาะသူဒီ band site ကအထူးကတော်တော်ဒီနိုင်ရဲ့ဒီလက်ပတ်တူရဲ့ size က 20mm ပဲရှိတယ်။နောက်အထူးပေါ့နော်ဒီနိုင်ထိုင်ခွက်က 9.8mm ဆိုတော့တော်တော်ပါတယ်ဆိုတဲ့ထိုင်ခွက်ထဲမှာပါတယ်ပေါ့နော်။အဲ့ဒါဒီမယ်တော့အသေးသေးဝင်ကြည့်ခြင်းနဲ့ဟိဆိုရင်လည်း mibrofit.com မှာဝင်ကြည့်လိုက်ပါ။အခုတော့ကျွန်တော်တို့ unbox လုပ်ပြီးတော့ဒီနိုင်လေးမှာပါတဲ့ feature လေးကိုကြည့်လိုက်ရအောင်ပါနော်။ Mibro Lite ရဲ့ပုံစံလေးပါဒါ AMOLED HD display နဲ့ဒီတက်တာသုံးဝယ်လို့ရတဲ့ဖုန်းပါ sorry နိုင်ပါMibro watch ပါဒီဇိုင်းလေးကြည့်ရအောင်မိုက်တယ်နော်မိုက်တယ်ဟုတ်လားသူ့ရဲ့ design အတူတူလက္ခဏာလေးပါတော့တော်တော်မိုက်ပါတယ်နော်သူ့ရဲ့ cap shape ကြီးသူကဒီမှန်ကို 2D cap ခုံးထားတယ်လို့ပြောပါတယ်display size က 1.3 inches ရှိပါတယ်ဒါသူ့ရဲ့ဒီ band ကြိုးကဒီမဲ့ပြောထားတဲ့အတိုင်းဆိုရင်ဘယ်လောက်ရှိတုံးဆိုတော့ 20mm ပေါ့နော် weight က 20mm ရှိရဲ့အရှည်က 245mm 245mm ဆိုပြီးပြောထားတယ်နောက် 1.3 inch AMOLED HD screen ဆိုတော့ရုပ်ထွက်ကတော့တော်တော်မိုက်တယ်ဆိုတဲ့အနေအထားမှာရှိတယ်အဲ့တော့ရုပ်ဒိုင်ခွက်ကတော့ကြီးတယ်ပြယောက်ျားလေးဘက်မှာပိုလာမတင်နဲ့ main ကလေးလည်းနဲ့ဆိုရင်တော့ဒိုင်ခွက်နည်းနည်းကြီးတဲ့အထက်မှာပါတယ်အဲ့တော့ power လေးဖွင့်ကြည့်အောင်ပါနော် Mibro ဆိုပြီးတော့ logo လေးနဲ့တက်တယ်ကျွန်တော်ချိန်ကြပါတစ်ခါလေးပြပြီးတယ်ပေါ့နော်ပြီးရင်ဟိုမရလိုက်ပါမျိုးပြီးရင်သူ့ရဲ့အားသွင်းခေါင်းက magnetic ခေါင်းပါအဲ့ဒါလည်းတော်တော်ကောင်းပါတယ်ဒီ magnetic ခေါင်းတွေဖြစ်သွားတာဖြစ်တဲ့အတွက်ကတော့ကျွန်တော်အားသွင်းတဲ့အချိန်မှာဗျာ quad ဆိုပြီးတော့ဒီနေ့တန်းပြီးတော့ချိန်တယ်ဒီလိုကတ်လိုက်အောင်ပေါ့နော်ကတ်လိုက်တာနဲ့တန်းပြီးတော့ချိန်ပါတယ်နော်display ကတော့အားလုံးမြင်တဲ့အတိုင်းပဲ global version အင်္ဂလိပ်လိုပဲလားအင်္ဂလိပ်လိုသုံးလို့ရတယ်တခါတည်းပြီးရင်ဒါကျွန်တော်တို့ software download လုပ်ဖို့ scan ဖတ်ခိုင်းတာပေါ့နော်တကယ်လို့ဒီက scan မဖတ်ဘူးဆိုလေ Play Store ထဲမှာ Mibro Fit ဆိုပြီးတော့ကျွန်တော်တို့သွားရှာပြီးတော့ download လုပ်လို့ရပါတယ်အဲ့တော့နော်ဒါက Mibro Lite ပေါ့နော် Lite ကိုဝင်ရင်ပါမယ်ဟာပေါ့နော်ဒါရဲ့အသွင်ကျိုးရဲ့ကျွန်တော်တို့ user guide နဲ့ catalog ပဲပေါ့နော်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ချိန်တာကိုကြည့်အောင်ပါMibro Fit ပေါ့နော် software Mibro Fit ဆိုတဲ့ software ကို Play Store ကနေပြီးတော့ download လုပ်လိုက်ပါနော်ကိုယ့်ရဲ့ဖုန်းနောက်ကျွန်တော် Mibro Fit ဆိုပြီးတော့ iPhone အတွက်လည်းတစ်ခါတည်းရှိပါတယ် iPhone နဲ့လည်းချိတ်ဆက်အသုံးပြုလို့ရပါတယ်ပေါ့နော်ဒီထားပါအဲ့တော့ Mibro Fit ကိုဖွင့်လိုက်မယ်ဖွင့်ပြီးရင်တော့ login
လုပ်မယ်နော် login လုပ်မယ်တော့ registration မရှိသေးတော့ registration အရင်လုပ်လိုက်မယ်ပေါ့နော်ဒါ choose your country ကကိုယ့်ရဲ့ country ကျွန်တော်မြန်မာပါတယ်เนาะကျွန်တော် country မြန်မာရွေးမယ်ပြီးရင်ကျွန်တော်တို့ account email account ထည့်လိုက်ပေါ့เนาะပြီးရင်ကျွန်တော် verification code ပို့မယ်ပေါ့เนาะအဲ့တော့ကိုယ့်ရဲ့ Gmail ထဲမှာတစ်ချက်ဝင်စစ်ပြီးcode 6လုံးရောက်မယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမဲ့ဝင်စစ်လိုက်မယ်ပေါ့เนาะကျွန်တော်အဲ့ Mibro verification code ကိုယ့်ရဲ့ထဲမှာရောက်နေ988နဲ့ခွန်ကဒီ988နဲ့ခွန်ကလေးကိုရိုက်လိုက်ရပါတယ်เนาะအဲ့တော့ကျွန်တော်တို့သွားမယ်Mibro ကိုပြန်ဝင်မယ်988နဲ့ခွန်က988နဲ့ခွန်ကဒါဆိုရင်ကျွန်တော်တို့ Mibro အကောင့်ရပြီ password ကတော့ကိုယ်စိတ်ကြိုက်ထားပါကျွန်တော်ဒီနဲ့ပြီးရင် complete registration ပြီးသွားပြီပြီးရင်ကျွန်တော်ယောက်ျားလားမိန်းမလားမေးတယ်ယောက်ျားဟလားပြီးရင်မွေးသက်ပြည့်ထည့်ပေါ့နော်ကိုမွေးသက်ပြည့်ကဘယ်လောက်တော့ဒီလိုကျွန်တော်ရှောက်ထည့်လိုက်တော့မယ်နော်နော်အမှန်အောင်တော့ထည့်ကြပါတော့အတက်ပြီးပါတွက်ပြီးမယ်ပေါ့နော်ပြီးရင်အရက်ကဘယ်လောက်မနက်စင်တီမီတာတော့160လားတရားနော်ကြိုက်တဲ့ဟာထားပြီးရင် weight က kg နဲ့ကဘယ်လောက်ရှိတော့ဘယ်နှပေါင်ရှိတော့ပေါ့နော်60ဆိုလဲ60 50ဆိုလဲ50ထားပါတော့နော်ဒါကိုယ့်ရဲ့ kg နဲ့ထားဒါကိုယ့်ရဲ့ခြေလမ်းကြီးတွေဘယ်လောက်ထားခြင်းတော့ဒီနေ့ကိုလမ်းဘယ်လောက်ရှောက်မှာတော့9000လား1000လားသတ်မှတ်ပြီးပေါ့နော်on ပေးလိုက်ပါနော်အဲ့တော့ permission ကြီး on ပေးရမယ်အဲ့တော့နောက်ထပ် on ပေးရမှာရှိသေးတယ်ပြီးရင် battery မှာလည်း on ပေးရမယ်battery icon ကိုသွားပြီးရင် battery management app battery management မှာ Mibro ကို on ပေးရမယ်เนาะMibro ကို on ပေးရမယ် battery မှာလည်းเนาะသူ့ရဲ့တောင်းရရများတယ် permission တွေကသူ့ဟာသုံးဖို့ background power consumption on ပြီးတော့ set setting permission နဲ့ on ပြီးရင် I have done တော့ပေါ့เนาะပြီးရင်ကျွန်တော် determine ကရပြီပေါ့မချိန်ရသေးဘူးပေါ့နော်ဒါဆိုသူ့ permission တွေအကုန်ပေးပြီးရင်ကျွန်တော်တို့ချိန်မယ်ပေါ့နော် permission တွေပေးပြီးရေတော့ကျွန်တော်စချိန်ပါမယ်နော်စချိန်ပါမယ်အဲ့တော့ချိန်မယ်ဆိုတော့ဖုန်းမှာကျွန်တော်တို့ equipment ပေါ့ equipment မှာတစ်ချက်နေပြီးဒီအောက်ကတတိယနေ equipment မှာနေပြီးရင်ကျွန်တော် plus sign နေဒီမှာ scan ဖတ်လိုက်ရင်ရတယ်ပေါ့နော် scan လေးရှိတယ်အဲ့ scan and on GPS location online ပေါ့နော်အလားတော့ရှာပါပြီစပြီးကျွန်တော်ရှာရပေါ့နော်အဲ့တော့ scan ဖတ်တော့မယ်အဲ့တော့အဲ့ဒါပေါ်လာဟေးဆိုကျွန်တော် scan ဖတ်လိုက်ပေါ့နော်နာယူအဲ့ဒီကောင်းရဲ့ရှိမှာပြပေးလိုက်ပါတော့ pay successfully ဆိုတော့ကျွန်တော်တို့ချိန်သွားပြီနိုင်10ပေါ်သွားပြီတော်တော်ကိုလွယ်ပေါ့နော် update လုပ်မယ်အဲ့ဒါသူ update လုပ်လိုက်ပေါ့နော်ကျွန်တော် update အသစ်ထွက်နေတော့နော်အဲ့ဒါတော့တခုကောင်းတယ်ဗျာဒီကောင်တွေကဟို web page ဆိုရင်အမြဲတမ်း mi device တွေက update 10ပြီးတယ်ပေါ့နော်ဒီရုပ်ထွက် quality မိုက်ပါတယ်AMOLED HD display ဆိုတော့ဒီ smart watch ဒီ8000ဝန်းကျင်မှာတော်တော်မိုက်တဲ့ရုပ်ထွက်ကိုရတယ်အဲ့ဒါလေးတော့မိုက်တယ်ဒီပေါ့နော်ကိုကျမ်းမာရေးကိုလုံးဝ secretary တယောက်လိုအမြဲတမ်းစောင့်ကြည့်ဖို့ဒီ question လေးကိုနေတိုင်းဝတ်ပါလို့ပြောတာပေါ့နော်ဒီမှာကျွန်တော်တို့ဒီဖုန်းကတော့ wifi ချိတ်ထားဖို့လိုမယ်ဒီကျွန်တော်ရာသီဥတုဘာညာကွာကဒီမဲ့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်လက်မြောက်လိုက်တာနဲ့သူကလုတ်လိုက်တာနဲ့တခါလေဒီမဲ့ထားရင်သူကသူပိတ်သွားတယ်ဒီလိုလက်မြောက်လိုက်ပြီဆိုတာနဲ့တခါလေကျွန်တော်တို့ဒီမဲ့ shake လုတ်လိုက်တဲ့နဲ့ temp ပေါ်တယ်ပေါ့နော်ဒီမဲ့ weather လေးပေါ်ပါတယ်ဒီမဲ့ဒါဖုန်းမှာကျွန်တော်ချိတ်ထားတယ် watch page တွေကဒီမဲ့ပြောင်းလို့ရတယ်ပေါ့နော် watch page စိတ်ကြဒီမဲ့ဘယ်ကပြောင်းရှင်တော့ကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ထားပါတော့ဒါလေးထားကြည့်အောင်ပြီးရင်ဒီမှာ download လုပ်လိုက်ပေါ့နော်ကိုဟိုပြီးရင် installation လုပ်လိုက်အဲ့နာရီချိတ်တဲ့ခါမှာတော့ဗီဒီယိုကနည်းနည်းကြာတယ်ဗျဟိုလုတ်တဲ့ဟာတွေကိုကျွန်တော်တို့တစ်ခုချင်းစီပြောတာဆိုတော့ဗီဒီယိုကရှည်တယ်ပေါ့နော်အဲ့တော့လိုအပ်တာလားပေါ့နော်ဒီမဲ့ဆိုကျွန်တော် watch page ပြောင်းသွားပြီကျွန်တော်တို့17နာရီ50ခွန်နော်ဒါဆိုရင်ပြောင်းသွားပြီပေါ့ဒါကျွန်တော် watch page ဒီကကိုဒီမဲ့သူတင်ထားတဲ့ watch page ပေါ့1600ပေါ့အများကြီးရှိရော watch page တွေကဒါရဲ့ market ဆိုပြီးတော့နော်ကိုကကိုဒါကြိုက်တာတွေရွေးပြီးတော့သင်းနေကိုဒီနာရီကိုသုံးလို့ရတယ်ပြီးရင်တော့ကျွန်တော်တို့တကယ်လို့ပေါ့နော်ကိုကနောက်တစ်လုံးနဲ့ချိန်မှဟိုဖြစ်တယ်ဆို reset ဒီမဲ့
ဖုန်းကနေပဲ reset ချလို့ရတယ် reset ဆိုပြီးတော့ပါတယ်ပေါ့နော်ဒီအောက်ခြေမှာ reset ဆိုပြီးပါတယ်ပြီးရင်ကျွန်တော်တို့ဒီမှာဘာတွေပါသေးတုံးဆိုတော့ home မှာတစ်ချက်ကြည့်လိုက်မယ်ဗျာ home မှာဆိုရင်ဒါကျွန်တော် SPO2 တိုင်းထားတဲ့ data မရှိသေးဘူး Harry တိုင်းထားတဲ့ data မရှိသေးဘူးပေါ့နော်အဲ့တော့အဲ့ကနေလေတိုင်းလို့ရတယ်ဒီကနေပြီးတော့ဒီလိုကြတော့ဒီ better Harry ကိုသူကမိုက်နေတော့တစ်ခါလေးတိုင်းနေအောင် Harry ကနေမယ်ဒါ weather เนาะကျွန်တော်တို့လောဆယ်အခုချိန်30 degrees centigrade ထိကျွန်တော်တို့ပူနေပြီပေါ့ကျွန်တော်တို့ရှိတယ်เนาะနိုင်ရနေတစ်ချက်ကြည့်အောင်ပြီးရင်ဒါကျွန်တော်တို့ဘယ်လောက်ကီလိုရီလောင်ကျွမ်းလဲဘယ်လောက်လေးချင်းကနေလောက်ထားလဲဘာမှမလုပ်တာတော့ပြီးရင်ကျွန်တော်တို့ဒီမှာပေါ့ step ခြေလမ်းကြီးဘယ်လောက်ရှိတော့သူကဒီမှာကောင်းတော့သူ့ဟိုမှာရှိသေးတယ်ဟဲ့ဆိုရင်ဒီပဲသွားတယ်เนาะသွားပြီးဒီပဲသိရှိသေးတယ်เนาะအပေါ်တွန်းလိုက်ပေါ့เนาะဒါဆိုခြေလမ်းကြီးဘယ်လောက်ရှိတော့ဒါကြည့်လို့ရတယ်နော်ဒါ component ဘာထည့်ခြင်းတော့ပေါ့နော်ဒါပြီးရင်ဒါတော့เนาะကျွန်တော်တို့ဒီရှိကိုဆွဲလိုက်တဲ့ဟေ့ဆိုရင်ဒါကျွန်တော်တို့ရဲ့အသုံးများတဲ့ application တွေဒီမှာကြည့်လို့ရတယ်ဒါလည်းမိုက်တယ်ဒါကတော့ဒီသုံးတဲ့ direct သင်းပေါ်မှာမူတည်ပြီးတော့ကျွန်တော်ပြောင်းတော့ပေါ့နော်ဒီဘက်ကကျွန်တော်တို့ pattern လေးကိုတစ်ချက်နှိပ်လိုက်ပြီးဆိုရင်ကျွန်တော် sport မှုတွေ exercise data တွေเนาะကျွန်တော်နှိပ်ပြီးတော့ blood oxygen တိုင်းလို့ရတာ sleep report pressure ဒါအကုန်လုံးပါတယ်ပေါ့နော်ဒီ fine phone ဆိုလဲ fine phone ကတော့ကျွန်တော်တို့ချိန်ထားတဲ့ဖုန်းပျောက်တယ်ဆိုရှာချင်း fine phone နဲ့ဖုန်းကအတန်လာနေတာပေါ့နော်ကားတယ်ပြီးရင်ဒီကောင်လေးတစ်ချက်ထပ်နေပေါ့နှိပ်ပြီးရင်ကျွန်တော်တို့ဒီမဲ့ blood oxygen သွေးရင်း oxygen ပနာလာမယ်တိုင်းမယ်ပေါ့နော်တိုင်းမဟိဆိုရင် तू ကဟိုကြက်နေအောင်ထုတ်တာပေါ့နော်အငြင်းလေးနေပေါ့နော်ပြီးရင် तू ပြောတာဟာပြီးရင်သွေးရင်း oxygen 98တိရှိရလို့ပြောပါတယ်ပေါ့နော်ဒါဒီ data record တွေပေါ့နော်အဲ့တော့ sleep report အိမ်ဒါ pressure တွေ breathing တွေဒါမျိုးစုံပါတယ်ပေါ့နော်နောက် music ကတော့ကျွန်တော်တို့ဒီဖုန်းလေးကတခြင်းကိုဖွင့်တာပေါ့နော်ဘယ်မှာသုံးလို့လဲကျွန်တော်တို့အရင်ဟာတွေကတော့ YouTube မှာတော့အလုပ်လုပ်တယ်ထားပါတော့ဒီမယ်အဲ့တော့ခုနကကျွန်တော် music ထဲပြန်ဝင်လိုက်မယ်ဒီဟာလေးကျွန်တော် music ကိုတွားလိုက်ပေါ့နော် music ဟောတွေ့လားကျွန်တော် YouTube ကိုကြော်လို့ရတယ်နော်ဒီမယ်YouTube ဒီလို comment ပေးပြီးကြော်တာတချင်းဖွင့်ထားရင်လည်းကြော်တာပြုတာလို့ရတယ် YouTube ကိုပါ comment ပေးလို့ရတယ်ပေါ့နော်အဲ့တော့ထွက်ချင်တဲ့ဟိဆိုဒါပဲတစ်ချက်နေလိုက်ပြီးရင်ကျွန်တော်တို့ message line မြည်မယ်နောက် stopwatch မှတ်လို့ရမယ် calculator ပါမယ်ပြီးရင် setting ကတော့ဒီရဲ့ setting အသေးသေးပေါ့နော်ဒီ brightness level တွေဒီကျွန်တော်တို့လက်တက်လိုက်တာနဲ့မြောက်ချင်ဒီပဲ raise to weight ဆိုတာလက်မြောက်လိုက်တာနဲ့ပွင့်ခြင်းပေါ့နော်ပြီးရင် brightness setting နောက် head reminder တွေဘယ်လိုထားခြင်းတော့ဒီ head reminder setting ထဲမှာမပါတာเนาะ head reminder ဒါထိုင်နေကျွန်တော်တို့ရေတောက်ဖို့ဟလားထိုင်တာများရင်ပြီးဖို့ပြီးရင်ကျွန်တော်တို့ exercise လုပ်ဖို့နောက် medicine taking เนาะဆေးတောက်ဖို့ဒါအများကြီးပါเนาะဒါ trick reminder ပေါ့เนาะဒါ reminder တွေကို setting ထဲမှာဝင်ထားလို့ရပါတယ်ပြီးဖုန်းကနေလည်းထားလို့ရပါတယ်ဒါကတော့ click ကြည့်ပေါ့ဗျာဝယ်ပြီးပြီဆိုရင်တော့ဒါပါတဲ့ feature လေးတွေတစ်ချက်ပြတာပါเนาะကျွန်တော်တို့sport မှုဆိုလဲဒါကျွန်တော်တို့ရဲ့ဒီ sport မှုက15မျိုးပါပါတယ်ဒီဘေးက button လေးနှိပ်ပြီးတော့ကျွန်တော်တို့အလုပ်လုပ်ပဲပေါ့เนาะဟင် sleep report ကကျွန်တော်တို့အိတ်တဲ့အချိန်ပေါ့ message ကเนาะ message ကတော့အင်္ဂလိပ်လိုပဲရပါမယ်မြန်မာလိုကတော့မရပါဘူးเนาะကျွန်တော်ဒါပဲပေါ့เนาะ add component မှာ add component ဆိုပြီးတော့ကျွန်တော်ဒါတက်ထည့်လို့ရသေးတယ်เนาะ watch speed မှာเนาะဒါကျွန်တော်တို့ဒါ music ထည့်လို့ရတယ်เนาะ add component ဆိုပြီးတော့ဒီသင်းမှာပေါ့เนาะဒီမဲ့သွေးရင်း oxygen တိုင်းနေရအလွယ်တကူထည့်လို့ရတယ်ကျွန်တော်ဒီမှာဓာတ်ပုံပေါ့เนาะအဲ့ဟာလေးတစ်ချက်ပြပြအောင်မယ်ဒီ equipment မှာ take a picture ပေါ့เนาะ take a picture ဆို shape to take a picture ဆိုဒီမဲ့အဲ့လေးပေါ်တယ်เนาะကျွန်တော်ဝင်တက်လာအဲ့တော့ဟိုကင်မရာဖွင့်ပြီးဟိဆိုရင်တော့ကင်မရာဖွင့်လိုက်ပြီးနိုင်ရှိတ်လိုက်ပြီးဆိုတော့ ਨੇ ဒီမှာတော့ကျွန်တော်သူချပါဆိုသူဖုန်းလေးကိုရိုက်နေပေါ့နော်ရိုက်မဲ့ဟိဆိုရင်ချိန်လိုက်ပြီးဒီဘက်ကနိုင်လေးလှုပ်လိုက်နော်ဓာတ်ပုံရိုက်ပြီးတယ် custom thing က watch free ကကိုရဲ့စိတ်ကြိုက် watch free ကိုထည့်လို့ရတယ် background ပါထားမလို့ starting position တွေကြိုက်တာရွေးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာဓာတ်ပုံထားလို့ရတယ်အဲ့တော့ဓာတ်ပုံထားလို့ရတဲ့ဟဲ့ဆိုရင်ဟိုကျွန်တော်တို့အခုရိုက်လိုက်တဲ့ဓာတ်ပုံကိုပဲစမ်းထားကြည့်လိုက်မယ်ပေါ့နော် customize thing ဆိုရင်ဒီမှာကျွန်တော်ဒီပုံကိုထားမယ်ဟဲ့ဆို apply လုပ်ရတွေ့လားကိုပုံကိုတော့ထားလို့ရတယ်အဲ့တော့နမူနာကျွန်တော်ပုံထားကြည့်လိုက်မယ်ဗျာထားပါတော့နော်ဒါကျွန်တော်စမ်းပေးခြင်းလို့နော်စမ်းပေးခြင်းလို့ကဲဟုတ်ပြီအဲ့တော့ watch page မှာဒီမဲ့ကျွန်တော်တို့
ထားလိုက်ပေါ့နော်ဒါ watch speed တွေမှာ apply လုပ်လိုက်ပေါ့ကိုမျက်နှာကြီးနော်ပြီးရင် crop လုပ်လိုက်ပေါ့အဲ့လိုကြီးထားလို့ရတာเนาะအဲ့တော့ထားပါเนาะဒါကြီးကို installation လုပ်လိုက်အောင်လားဒီအောင် style မှာပြင်လို့ရတယ်เนาะဘာအရောင်ထည့်ချင်တာတော့ position ဒါနေရာရွှေ့လို့ရသေးတယ်ပေါ့เนาะသင်ထားထားမှာတော့နှစ်ခုပေါ်မှာတားလိုက်ဗျာเนาะပြီးရင်ကျွန်တော်တို့ဒီကောင်လေးကပူလင်းဒီကောင်လေးကပူလင်းနေတယ်တော့ installation လုပ်လိုက်ပြီလွယ်တယ်ဗျာเนาะလွယ်တယ်အဲ့တော့ကျွန်တော်ဒါနာရီတင်းကို customize เนาะကိုပုံနဲ့ကိုလောက်ထားတာเนาะမိုင်းတွေเนาะရုပ်ထွက်ကြည့်လိုက်အောင်ရုပ်ထွက်เนาะdisplay ကဒါပဲဒါဟိုသဘောကျတော့ရုပ်ထွက်ကြည့်ရအဲ့တော့ smart watch မှာကိုမျက်နှာကြီးကိုဒီလိုလှလှပပကြီးထည့်လို့ရတယ်ဗျာเนาะအဲ့တော့ကိုရဲ့မျက်နှာကြီးကိုဒီလောက် display ကောင်းကောင်းကြီးနဲ့ပေါ်တယ်ဆိုတော့တော်တော်မိုက်တယ်ဗော8000နဲ့နာကြီးอ่ะเนาะ weight ကကျွန်တော်တို့သုံးနေတဲ့ feature တွေကတော့ဒီ button လေးမှာနှိပ်ပြီးတော့စမ်းကြည့်လိုက်ပါအဲ့ဒါနဲ့တက်နေပါပြီเนาะကို smart watch မှာကိုမျက်နှာကြီးနဲ့ထားလို့ရပါတယ်တော်တော်လေးမိုက်ပါတယ် custom watch face ကြီးอ่ะပြီးရင်ကျန်တဲ့ဟာတွေတော့ဖေထူးကျွန်တော်တို့မပြောတော့ပါဘူးเนาะမပြောတော့ပါဘူးဆိုတာကိုယ့်နဲ့ကိုယ်သာဒီ notification ဘာညာကူကွာတွေကတော့ကိုယ့်နဲ့ကိုယ်ပဲစမ်းကြည့်ပါဒီ notification မှာဆိုလည်းဒီပါတော့တခါပြောလက်စားတယ် notification နဲ့ဝင်ပြီးတော့ online တဲ့ဟိဆိုရင်ဖုန်းလာရင်ဒီမယ်ညီမယ် SMS လာရင်ညီမယ် Facebook က notification တက်ရင်ပြင်မယ်အဲ့တော့ဟိုဖွင့်ထားရင်တော့ကောင်းတယ်ပေါ့နော်ဟို Gmail တို့ Facebook တို့ mail ပေါက်တို့ကတော့ပိတ်ထားပေါ့နော်ဖုန်းနဲ့ SMS လာရင်သိချင်တဲ့ဟိဆိုအဲ့ဒါကိုဖွင့်ထားပါအဲ့တော့ရုပ်ထွက်ကောင်းလားမကောင်းလားကတော့ဒီမဲ့သာကြည့်လိုက်ပါနော်ဒါကျွန်တော်ရဲ့ဓာတ်ပုံကိုရိုက်ပြီးတော့ဒီမဲ့ချက်ချင်း install လုပ်လိုက်တာတော်တော်ကြီးကိုမိုက်ပါတယ်အဲ့တော့ဒီကျွန်တော်တို့ဈေးထဲမှာဆိုရင်အရင်လည်းတန်ပါတယ် AMOLED display AMOLED HD display IP68 can နဲ့customize web view မှာကိုယ့်ရဲ့ဓာတ်ပုံတွေကိုစိတ်ချိုက်ထားလို့ရတာဒီကျွန်တော်တို့ Mibro Lite ရဲ့အားသာချက်ပါပဲကျွန်တော် smart watch တစ်လုံးမှာပါတဲ့လိုက်တဲ့ feature တွေတော်တော်များများလည်းပါတယ်ကျွန်တော်တို့ဟို heart rate monitoring တွေနောက် SpO2 တိုင်းတွေဟာတွေနောက် reminder တွေအားလုံးရှိမှကျွန်တော်ပြောခဲ့ပါတယ်ပေါ့အဲ့တော့ smart watch တစ်လုံးဈေးချွတ်ချွတ်နဲ့ကလိလိုကောင်းတဲ့ smart watch ရှာနေရင်တော့ Mibro Lite လေးကကျွန်တော်တို့အတွက်ကလိစီယာ smart watch ကောင်းလေးတစ်ခုဖြစ်မယ်လို့ပြောရင်းနဲ့ဒီနေ့ unbox ကိုဒီမှာပဲဒီကုန်းချုပ်လိုက်ပါတယ်အားလုံး stay safe stay strong ပါ bye bye Here we go